ကဲယနေ့ပြုတဲ့ကုသိုလ်များနဲ့ဆက်ပြီးတော့အနုမောဒနာတရားမဟောကြားခင်မှာဘုန်းကြီးဟာကုသိုလ်ရှင်များနဲ့ကုသိုလ်လုပ်ငန်းများကိုရည်ဦးစွာဖတ်ကြားပေးမယ်။ယနေ့သာသနာတော်နှစ်2555ခုနှစ်မြန်မာဘောဇာတက္ကရေ1384ခုနှစ်ဥဒဂူလာပြည့်ကျော်17ရက်ခရစ်နှစ် 2012 ခုနှစ်ဧပြီလ 18 ရက်မြန်မာနှစ်ဆန်းတရက်အင်္ဂါနေ့ယနေ့လိုကောင်းမြတ်တဲ့အချိန်ကတမယမှာနှစ်စဉ်ကဲ့သို့မြတ်စွာဘုရားကြောင့်တိုက်သို့လာရောက်ပြီးကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကစကိုင်းမြို့နယ်ဝက်ချက်ရွာတက္ကဥတန်းစောမြန်မာမှုလုပ်ငန်းနဲ့တက္ကမဒေါခင်ပြုံးသာကိုလွန်မိုးအောင်မာထားထားလွင်ကိုအောင်နိုင်လင်းမကြူကြူစဉ်ကိုစိုးကျော်သူမမြတ်သူစာမွန်တမီးမာယွန်းမိမိဆိုမိသားစုတို့ဖြစ်ပါれမိမိတို့မိသားစုကမြတ်စွာဘုရားအကြောင်းတိုင်းမှာနှစ်စဉ်မြန်မာနှစ်ဆန်းတရက်နေ့မှာကုသိုလ်ပြုနေကြအတိုင်းတန်ဃာတော်ရှင်မြတ်ပေါင်းအားအာယုန်ခါမှာမုန်တီစွန်းနေ့လေခါမောင်မြတ်တော်ဆွမ်းခဲဝေဘောရှင်များဆက်ကပ်လှူဒန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုတရားတော်ကိုပူဇော်သည့်နေဖြင့်နဝကမ္မတသိန်းချက်တန်ပစ္စည်းများနဲ့ကရောခြင်းများလှူဒန်းခြင်းကိုစိုးကျော်သူမမြတ်သူစာမွန်မိသားစုဝတသောင်းချက်တန်ပစ္စည်းများလှူဒန်းခြင်းကိုလွန်မိုးအောင်မာထားထားလွင်မိသားစုဝတသောင်းချက်ကိုအောင်နိုင်လင်းမကြူကြူစဉ်မိသားစုဝတသောင်းချက်စသည်ဖြင့်မိမိတို့မိသားစုဟာကုသိုလ်ကောင်းမှုများကိုပြုလုပ်ကြတယ်။ကြွားရောက်လာတဲ့အပရိသတ်များကိုလည်းပဲတရားဖြူဖွေးကြွေမွေးအခမ်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုလည်းစီပူကြရတယ်။တရဏဂုံ၃ပါးနှင့်တကွာသီလတော်မြတ်ကိုခံယူဆောက်တည်ခြင်းတန်ဃာတော်ရှင်မြတ်တို့ဟောကြားတော်မူတဲ့ဖရာရှင်ရဲ့ရွှေနှုတ်တော်တို့ပရိတရားတော်မြတ်အပါဝင်တရားဓမ္မကထာများကိုလည်းပဲနာယူကြခြင်းဆိုပြီးတော့ကုသိုလ်ကောင်းမှုများကိုနှစ်ဦးကာလနှစ်သက်ကာလမှာလာရောက်ပြီးတော့စီပူအားထုတ်ပြုလုပ်ကြတယ်အဲ့တော့ယနေ့ကုသိုလ်ပြုကြတဲ့ကုသိုလ်ရှင်မိသားစုများနဲ့ဓမ္မမိတ်ဆွေများကိုဘုန်းကြီးနေနဲ့မဟာဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့ဝေလူဒွာရီယသုတ်တံကိုခြေခံပြီးတော့ສຸລາໂຕດາບັນဆိုတဲ့ກောင်းຊີနဲ့တရားတစ်ပုဒ်ကိုဟောကြားပေးမယ်ສຸລາໂຕດາບັນဆိုတာကໂຕດາບັນအငယ်စားໂຕດາບັນပုဂ္ဂိုလ်များကဲ့သို့အပေတကားပိတ်တဲ့ပုဂ္ဂိုလ်လို့ဒီလိုအဓိပ္ပာယ်ရပါတယ်ဘုန်းကြီးတို့မဟာໂຕດາບັນဖြစ်တဲ့ໂຕດາບັນအစစ်ဖြစ်တော်မူတဲ့အရိယာသာဝကတွေကတော့ໂຕດາບັນဖြစ်ပြီဆိုတာနဲ့တပြိုင်နက်အပေတကားတွေပိတ်ပြီးတော့တန္တရာထဲမှာခုနှစ်ဘဝထက်ပို့ပြီးတော့မကျင်လည်ရတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ပေါ့ສຸລາໂຕດາບັນဆိုတာအဲ့ဒီໂຕດາບັນပုဂ္ဂိုလ်တွေနဲ့တူစွာသေလွန်လို့ရှိရင်အပေတကားတွေပိတ်ပြီးတော့ทุกขติเน็บีหยอดทวနိုင်เลยปารมีฤပြည့်นิพพานที่မျက်မှောက်ပြုทวနိုင်เลยအဲ့တော့ဘုန်းကြီးကဝေလူတော်ရေကတုတ်တံကိုခြေခံပြီးတော့สุลาโตฏฐบันလို့โตฏฐบันนี่เนี่ยตูอองอเปรตกาปိတ်တယ်ပုဂ္ဂိုလ်ဤအကြောင်းကိုနေမိပြီးတော့ဟောကြားပေးမယ်ဘုန်းကြီးတို့အထာကရာတွေမှာတော့ဝါဇုသင်္ကန်းကတ်တဲ့ပုဂ္ဂိုလ်စသည်ဖြင့်ဒီလိုပုဂ္ဂိုလ်တွေကိုကြောင်းလူတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်တွေကိုသုလာတောတာပံတောတာပံနဲ့တူတဲ့ပုဂ္ဂိုလ်လို့သတ်မှတ်တာတွေရှိပါတယ်။ဝိပဿနာအထုတ်တဲ့ပုဂ္ဂိုလ်တွေလည်းပဲဘေညာဆင့်ရောက်ရင်သုလာတောတာပံဖြစ်တယ်ဆိုပြီးတော့သတ်မှတ်ချက်တွေရှိပါတယ်။ဘုန်းကြီးကတော့ဝေလူဒွာရီယတုတ်တံကိုခြေခံပြီးတော့တောတာပံနေပြည်စုံတဲ့ဂုံကြီးအတိုင်းကြင့်ကြံကြိုးကိုအထုတ်တဲ့ပုထုဇဉ်အမျိုးသားအမျိုးသမီးတွေလည်းသောတာပန်နဲ့တူတဲ့ပုဂ္ဂိုလ်အပေတကားပိတ်တဲ့ပုဂ္ဂိုလ်တွေဖြစ်နိုင်တယ်လို့နေမိပြီးတော့ສຸລາသောတာပန်ဆိုတဲ့ကောင်းစီးနဲ့ဘုန်းကြီးကဟောကြားပေးမယ်ပေါ့ဒီတရားတော်ကိုမြတ်စွာဘုရားရှင်ကဘယ်မှာဟောကြားခဲ့တယ်လဲဆိုတော့အခါတစ်ပါးမှာဘုရားရှင်ကိုတော်မြတ်ယဟန်များစွာခြံယံပြီးတော့ကောသလတိုင်းတွေကိုဒေသစာရီကြွတော်မူတယ်ဘုရားရှင်ကလူနဲ့ပြန်မှာ
တတဝါရီအတွက်တရားဟောဖို့အကျိုးစီးပွားတွေဖြစ်ထွန်းဖို့ဘုရားရှင်ဟာဒေသစာရီကြွားလေးရှိတဲ့အတိုင်းကောသလတိုင်းထဲမှာဒေသစာရီကြွားတော့ဝေလူဓွာရဆိုတဲ့ပုံနာရွာတရားကိုဘုရားရှင်ရောက်တော်မူခဲ့ပါတယ်ဝေလူဓွာရရွာဆိုတာဝါချုံနေတကားပုံနာမှာဝါချုံနေပေါင်နေတဲ့ရွာပေါ့အဲ့ဒီရွာက များစုကဗုဒ္ဓဘာသာဝင်တွေမဟုတ်တဲ့ပုံနာတကြွေတွေနေထိုင်ကြတယ်ပေါ့။ညဇောပြအဲ့ဒီဝေလူဓွာရရွာကိုရောက်တယ်ဆိုရင်ပဲအဲ့ဒီရွာမှာနေထိုင်တဲ့ပုံနာတွေတကြွေတွေကတရင်ကြားကြတယ်။ရဟန်းတော်မှဝေလူဓွာရရွာကိုရောက်လာတဲ့အင်မတန်မှနာမည်ကျော်ကြားတဲ့အင်မတန်မှထင်ရှားတဲ့ဘုံတကူအာနုဘောနဲ့ပြည့်စုံတဲ့ဖျားရှင်ကြွာလာတဲ့အကြောင်း ဒီရွာမှာတရင်အချက်ချင်းပြန်သွားတော့အလုံးစိတ်ဝင်စားကြတယ်။ရဟန်းတော်မှာဝေလူဓွာရရွာကိုရောက်လာတဲ့ရဟန်းတော်မှာဟာကိရိတာကင်းစင်ခြင်းအရဟံစရှိတော်ဂုံတော်တွေနဲ့ပြည့်စုံတော်မူတဲ့ဒီလိုတရင်တွေလည်းပဲကြားကြရတယ်။နောက်ပြီးတော့ရဟန်းတော်မှာလူပြည်နဲ့ပြည်ပြန်မှပြည်ပါဝင်ဟောဒီတတ္တလောကကြီးကိုကိုယ်တိုင်သိပြီးတော့ဟောကြားတော်မူခဲ့တဲ့ ဒါမျိုးတွေလည်းပဲဂုံတရင်တွေကြိုကြားခဲ့တယ်။နောက်ပြီးတော့ယဟန်ကောရမဟာတရားတော်ကိုအစအလဲအဆုံးကောင်းတဲ့အနတ်တိပဲနဲ့ပြည့်စုံတဲ့သရာနဲ့ပြည့်စုံတဲ့တရားတော်ကိုဟောကြားတော်မူတဲ့ဒီလိုဂုံတရင်တွေလည်းသူတို့ကြားနေရတယ်။နောက်ပြီးတော့ယဟန်ကောရမဟာထဝန်းကျင်ပြည့်စုံတဲ့အလုံးပြည့်စုံတဲ့ထဝန်းကျင်ဖြူစင်တဲ့မြတ်တော်ကျင့်ကိုလည်းပဲ ပြတော်မူတဲ့ဟောကြားတော်မူတဲ့ဒီလိုယဟန္တာမျိုးကိုဖူးမြင်ရခြင်းဟာကောင်းကျိုးစီးပွားတွေကိုဖြစ်စေတတ်တဲ့အတွက်ကောင်းမြတ်တယ်ဆိုပြီးတော့အာလုံးယုံကြည်ခြင်းနဲ့မြတ်စွာဘုရားရဲ့ဂုံတရင်တွေကြားပြီးတော့အဲ့ဒီဝေလူဓွာရရွာမှာနေထိုင်တဲ့ပုံနာတွေတကြွယ်တွေမြတ်စွာဘုရားရှိတဲ့စီသွားကြတယ်။သွားတဲ့အခါမှာလည်းပဲသူတို့ဟာမြတ်စွာဘုရားထံရောက်တဲ့အခါ ပုံစံ၅မျိုးနဲ့မြတ်စွာဘုရားကိုချင်ကကြတယ်တဲ့စီကကြတယ်။အချုပ်အားဖြင့်ပြောရင်ပုံစံ၅မျိုးသူတို့ပုံနာတကြွယ်တွေမှာထင်ဟပ်နေကြတယ်ပေါ့။တချို့သောပုံနာတကြွယ်တွေကမြတ်စွာဘုရားကိုထီချင်းကြီး၅ပါးနဲ့ရှိခိုးပြီးမှဖျားရှင်နဲ့မနီးလွန်မဝေလွန်တင့်တင့်လျောက်ပတ်တဲ့အရက်မှာထိုင်ကြတယ်။ဒါကနံပါတ်၁အုပ်စု။တချို့နံပါတ်၂အုပ်စုပုံနာတကြွယ်တွေကတော့ မြတ်စွာဘုရားနဲ့ဝမ်းမြောက်ပွဲစကားအမရပွဲစကားတွေပြောပြီးမှတနေရာမှာထိုင်ကြတယ်တဲ့ရှစ်တော်မခိုးဘူးပေါ့။နောက်တတိယအုပ်စုပုံနာတကြွယ်တွေကမြတ်စွာဘုရားရှိတဲ့ဘက်မှာလက်ဥပလီချီးပြီးတော့ဝုကျေတန်းကြီးလက်ဥချီးပြီးမှတင့်တင့်နဲ့နေရာမှာနေရာယူပြီးတော့ထိုင်ကြတယ်တဲ့။ဒီပုဂ္ဂိုလ်တွေကတော့နှစ်ဖက်ချွန်သမားတွေလို့ပြောရမှာပေါ့။သူတို့ကဗုဒ္ဓဘာသာဝင်တွေက မေးရင်လည်းပဲအပြစ်လွတ်အောင်ဖြေဖို့ဘာသာကြားတွေကမေးလို့ရှိရင်လည်းပဲအပြစ်လွတ်အောင်ဖြေဖို့ဝုကျေတန်းကြီးလက်ဥပလီတော်ချီကြတဲ့သူတို့စိတ်ထဲမှာဘယ်လိုလဲဆိုတော့ဘာသာကြားတွေကတင်တို့ကယဟန်ကောရမကိုရှစ်ခိုးသလားလို့မေးရင်လည်းပဲသူတို့ကပြန်ဖြေဖို့အဖြေရအစဉ်သိမ်းရှိကြတယ်။တင်တို့ကလက်ဥချီတာလေးကိုရှစ်ခိုးတယ်လို့ယူဆသလားဒီလိုပြန်မေးမှာ တခါဗုဒ္ဓဘာသာဝင်ပုဂ္ဂိုလ်တွေကလည်းပဲတင်တို့ကမြတ်စွာဘုရားကိုရှစ်မခိုးဘူးလားလို့မေးလို့ရှိရင်နှစ်ဖူးနဲ့မြေကြီးနဲ့တိုက်မှရှစ်ခိုးရာရောက်သလားလက်ဥချီတာကရောရှစ်ခိုးမှုမဟုတ်ဘူးလားလို့သူတို့ကပြန်မေးကြမှာအဲ့တော့ဘယ်ဘက်ကပဲမေးမေးဗုဒ္ဓဘာသာဝင်တွေကမေးလေအပြစ်လွတ်အောင်ဖြေဖို့ဘာသာကြားတွေကမေးလည်းပဲအပြစ်လွတ်အောင်ဖြေဖို့ဝုကျေတန်းကြီးလက်ဥပလီတို့ချီကြတဲ
ုနံပါတ်၄အုပ်စုကတော့သူတို့ရဲ့နာမည်တွေအမျိုးနွယ်တွေရှောက်ထားကြတယ်တပည့်တော်ကတပည့်တော်ရဲ့နာမည်ကဒတ္တပါဖေယတပည့်တော်နာမည်ကတိတ်တပါဖေယနာမည်တွေရှောက်တဲ့ပုဂ္ဂိုလ်ကရှောက်ကြတယ်တချို့ကလည်းပဲအမျိုးနွယ်တွေတပည့်တော်ကကစ္စယယနအမျိုးနွယ်ကပါဖေယတပည့်တော်ကဝါသစ္ထအမျိုးနွယ်ကပါဖေယတချို့ကလည်းအမျိုးနွယ်တွေရှောက်ကြတယ်ဒီပုဂ္ဂိုလ်တွေကဘာလဲဆိုတော့အထယ်ကြီးပြတ်တည်းတဲ့ရှေတုံးကချမ်းသာကြတယ်အင်မတန်ထင်ရှားကြတဲ့အမျိုးနွယ်မှာဖြစ်ကြတယ်ခုချိန်မှာဆင်းရဲပြီးတော့မထင်မရှားဖြစ်နေတော့လူကြားသူကြားထဲမှာသူတို့ရဲ့နာမည်တွေသူတို့ရဲ့မျိုးနွယ်တွေကိုလူသိအောင်
ပေါ်လွင်ခြင်းနဲ့စိတ်နဲ့ရှောက်ကြတယ်တဲ့ဒါကနံပါတ်၄အုပ်စုနံပါတ်၅အုပ်စုပုံနာတဲ့ကြွေတွေကတော့ရှစ်လည်းမခိုးဘူးလက်အုပ်လည်းမချီဘူးနှုတ်ဆက်စကားလည်းမပြောဘူးသူတို့ရဲ့နံမီးအမျိုးနွယ်တွေကိုလည်းပဲမလျှောက်ထားဘူးခေါင်းကြီးတွေငုံပြီးတော့တိတ်တိတ်ကလေးပဲတင့်တင့်တဲ့နေရာမှာထိုင်ကြတယ်တဲ့ဒီပုဂ္ဂိုလ်တွေကတော့ဘာလဲဆိုတော့ဘာဖြစ်လို့စကားမပြောဘဲနဲ့တုံ့နီဘောလှုပ်ပြီးတော့ထိုင်ကြတယ်လေဆိုတော့မြတ်စွာဘုရားနဲ့ခင်မာဆိုးလို့မြတ်စွာဘုရားနဲ့ခင်သွားရင်အိမ်ကြွလာရင်ဆုံလေးတစုံဖြစ်ဖြစ်လောင်းရမှာဆိုးလို့ဒါကြောင့်မို့ခင်သွားတဲ့အတွက်ပေးလူရမှာဆိုးရင်တဲ့အတွက်သူတို့ကမခင်အောင်လို့တိတ်တိတ်လေးထိုင်ပြီးတော့တင်းတင်းတဲ့နေရာမှာထိုင်ကြတယ်စကားမပြောကြဘူးကောင်းကြီးတွေငုံထားကြတယ်တချို့ကလည်းပဲဘာမှနားမလည်လို့အသိဉာဏ်မရှိလို့စကားလည်းမပြောတုံ့နီဘောလှုပ်ပြီးဝတ်လည်းမချဘဲနဲ့ထိုင်ကြတယ်တဲ့ဒါကတော့ဗုဒ္ဓဘာသာဝင်နေမှမဟုတ်တာဆိုတော့သူတို့ရဲ့စိတ်ထားအတိုင်းပဲသူတို့ရဲ့သဘောထားအတိုင်းပဲနာမည်ကြီးလို့လာကြတာမြတ်စွာဘုရားနဲ့တွေ့ရင်ကောင်းကျိုးချမ်းသာတွေဖြစ်စေနိုင်တယ်လို့ယုံကြည်တဲ့အတွက်လာကြတာကြည်ညိုလို့လာတာမဟုတ်ဘူးဒီတော့သူတို့ဟာသူတို့ပုံစံနဲ့သူတို့ထိုင်ကြတယ်ပေါ့ယနေ့တရားဒဂမတွေလို့ဗုဒ္ဓဘာသာဝင်နေမဟုတ်တော့ရှင်းလည်းမခိုးဘူးလေးလေးစားစားလည်းမလုပ်ကြဘူးပေါ့ဒါမျိုးတွေကများတယ်ပေါ့အဲ့တော့ဒီလိုထိုင်ပြီးတဲ့နောက်မှာပုံနာတဲ့ကြွေတွေကသူတို့သိကျင်တဲ့မိဂွန်တစ်ခုကိုမေးကြတယ်တဲ့သူတို့ရဲ့ခံစားနေကြတဲ့မိဂွန်တစ်ခုပေါ့ဘယ်လိုလဲဆိုတော့မယံဘောဂတမဧဝံကာမဧဝံသန္တာဧဝံဒိဋ္ဌာယတဲ့အရှင်ဂေါတမတဲ့ကျွန်ုပ်တို့အားလုံးဟာဒီလိုအလိုဆန္ဒတွေရှိကြပါတယ်ဗုဒ္ဓတံပါရတယနံဣဇာဝတိယာမသာသမီးဇနီးမယားတို့ဖြင့်ကျင်းမြောင်းတဲ့အိယာနေရာအိစီယာနေစီယာကိုဣဇာဝတိဣဇာဝတာမဣဇာဝတာမနေကြရပါကုန်၏တဲ့ဗုဒ္ဓဘာသာမာရတယနံဣဇာဝတိယာမတဲ့တပည့်တော်တို့ဟာသာသမီးတွေဇနီးတွေနဲ့ကျင်းမြောင်းတဲ့အိယာနေရာမှာတပည့်တော်တို့နေထိုင်ရပါတယ်တဲ့ဘုန်းကြီးတို့မိသားစုတွေအိမ်တော်စုတွေဆိုတာကကြောင်ကြစရာတွေကလည်းတပုံတပင်ရှိတယ်။ဒါနဲ့ပတ်သက်လို့ကြောင်ကြရတဲ့စိတ်ပစ္စည်းဥစ္စာနဲ့ပတ်သက်လို့ကြောင်ကြရတဲ့စိတ်ကုသိုလ်လုပ်တော့မယ်ဆိုရင်လေယာဉ်လုပ်ငန်းတွေလုပ်လို့စီးပွားရေးလုပ်လို့ကုသိုလ်လုပ်ဖွင့်မသားတာအနှောက်ယှက်တွေကများတော့အိမ်ကြီးအကျယ်ကြီးစောက်ထားပြီးမယ်သူတို့မှကြောင်ကြတဲ့စိတ်အနှောက်ယှက်တွေကပြည့်နေတဲ့အတွက်ကျင်းမြောင်းတယ်လို့ဒီလိုပဲသုံးသပ်လို့ရပါတယ်။ဒါဝင်ကြီးပြပြီးတော့တပည့်တော်တို့တွေဟာတဲ့သာသမီစနီမယာမိသားစုတွေနဲ့ကျင်းမြောင်းတဲ့အရက်မှာနေကြရပါတယ်ကာတိကာသနနံပစ္စနုဘွေယာမတပည့်တော်တို့အဲ့ဒီလိုသာသမီစနီမယာတွေနဲ့အတူနေခြင်းညသလိုကျင်းမြောင်းတဲ့ရက်မှာပဲဖြစ်ဖြစ်နေခြင်းညသလိုကာတိတိုင်းကဖြစ်တဲ့ဗာရဏတိယဖြစ်တဲ့အင်မတန်မှတိမ်ဝင်နူးညံ့တဲ့အဝတ်ထဲတွေစံတကူနှမ်းသားတွေကိုလည်းပဲသုံးစွဲလိုကြပါတယ်တဲ့မရှောင်နိုင်ပါဘူးဘုရားတို့မြတ်စွာဘုရားစတဲ့သူတော်ကောင်းတွေကအိညာတီထောင်ကိုစွန့်နေမိသားစုဘွားကိုစွန့်ပြီးတော့ဖန်ကြီးတဆန်ဝတ်သင်္ကန်းကိုဝတ်တယ်အဝတ်ထဲဆိုလို့ရှိရင်အယောင်အစင်အမျိုးမျိုးဒါမျိုးတွေမဝတ်ကြဘူးစံတကူနန့်သားတွေကိုပယ်ရှားကြတယ်တပည့်တော်တို့ကတော့သာသမီတွေနဲ့လည်းပဲနေခြင်းပါတယ်တဲ့ဇနီးတွေမိသားစုတွေနဲ့တိုက်တိုက်ဝုန်းဝုန်းဘလောက်ဖဲကျင်းမြောင်းကျင်းမြောင်းကိစ္စတွေကြောင့်ကြပွဲရာတွေအနှောက်ယှက်တွေဘလောက်များများဒီလိုပဲနေကျင်ကြပါတယ်ကာတိတိုင်းကဖြစ်တဲ့စန္ဒကုဏ္ဏသားတွေအဝတ်ထဲကောင်းစားတွေကိုလည်းပဲသုံးဆောင်လိုကြပါတယ်မာလကန္ဓာဝိလေပဏ္ဏဓာရီယာမပံမျိုးစုံဏ္ဍာရီဏ္ဍာပြောင်းတွေအလှစပြင်းပစ္စည်းတွေဓာရီကိုလည်းတပည့်တော်တို့သုံးဆောင်ကျင်ကြပါတယ်တဲ့နောက်ပြီးတော့ဇာတာရူပရဇတံသာရီယာမရွှေငွေမှတပါးတဲ့တော့အခြားသောအသုံးဆောင်ပစ္စည်းလူတွေသုံးဆောင်ရမယ်ပစ္စည်းအကောင်စားအသုံးဆောင်နေမှန်သမျှလည်းပဲตาရကြပါလေ၊ကင်တွယ်ကြပါလေ၊ရှာဖွေလိုကြပါတယ်တဲ့။ဒါသူတို့ရဲ့ဆန္ဒကိုမြတ်စွာဘုရားလျှောက်ကြတာ။နောက်ဆုံးပါလဲဆိုတော့ကာယတာဗေဒာပရံမရဏာသူကတိန်သက္ကံလောကံဥပါပိစေယာမတဲ့။မြတ်စွာဘုရားတဲ့အရှင်ဂေါတမကျွန်ုပ်တို့ရဲ့ဆန္ဒကအဲ့ဒီလိုသာသမီတွေနဲ့တိုင်တိုင်ဝိုင်းဝိုင်းနေခြင်းနဲ့ကာတိတိုင်းဗာရဏတိယဖြစ်တဲ့အဝတ်အကောင်စားတွေစံတကုဏ္ဏသားတွေကိုသုံးဆောင်ခြင်းနဲ့ဘူယုံခြင်းညတဲ့ပန်းမျိုးစုံနန္တာနန္တာပြောင်းလှပြင်ပစ္စည်းမျိုးမျိုးကိုလည်းပဲအခါလျော်စွာသုံးစွဲလိုကြပါတယ်ရွှေတွေငွေတွေ
အချာတော်အုံဆောင်ပစ္စည်းတွေကိုလည်းမစွန့်လွတ်နိုင်ပါဘူး။တာယာကြပါတယ်၊ကိုင်းတွယ်လိုကြပါတယ်တဲ့။ဒါပေမဲ့လို့သေဆုံးလို့ရှိရင်တော့သူကတိနောက်နှစ်ပြည်ကိုရောက်ချင်ပါတယ်တဲ့။အဘယ်တကားပြိတ်ချင်ပါတယ်။အဘယ်ငရဲတော့မကြချင်ပါဘူး။ဒီလိုနေပြီးတော့သေလုံးတဲ့အခါမှာအဘယ်တကားပြိတ်ပြီးတော့သူကတိနှစ်ပြည်ကိုတော့ရောက်ချင်ပါတယ်မြတ်စွာဘုရားလို့သူတို့ရဲ့ဆန္ဒလေးတွေကိုအားလုံးကရ
Myo-lien-bo bau-pa-re. Ero duro-ye yodhara-santa-ne kama-gong-ne-ma ne-bi-ro-te-ye-no-a-be-ra-ga-pe-che-ma-re. Ta-po-yi-ro-ye-ne-son-ga-de te-ga-ra-ga-ma-ri-le-ve. Di-we-lu-do-ara-yua-ma-ne-re-po-na-ta-ju-e-ri-shau-ta-lu. Mi-mi-ro-le-ve di-santa-ne-ta-ta-te-pi-cha-va-le-me. Ta-ta-mi-sa-ni-me-ya-ri-ne-pyo-pyo-pa-pa. Palaupe kaisa miya miya, palaupe nao siya di po po lupuwa ma ni jin jare. Nao bido puela ni siya ka wote, kong kong li di, santaku nantari, pan miyo zo nantabiyao ni, labien bisi miyo miyo gule, mimidu, basolo na nyavu, tongzwe jin jare, dalewe mimidu ne tuja mawe. Suede mwede alewe lumu ye kaisa, tatana ye kaisa, si nido, dari ule sondolo meyao, Siapuyame, kainduyame, tongzongyame. Daime dhelo siyen lebe, beraka pechinyare, tukati nebibe, yauchinyare, zuro, jende songkate, tekaragamari lebe, weludwara yuama, netayne, tekaragamari ne, sanajin, tujaba lebe. Ero, nyaswabhyaga, turuwa, turu sandawu, shauto, nyaswabhyaga, teyatapoku, hojaagere. Atupa, nahika, lukore, mimikurain, jendongyame, teyahu, nyaswabhyaga, ဟောကြားပေးခဲ့တယ်ပေါ့အကျဉ်းချုပ်ကဘာလဲဆိုတော့ရတောကောကဘတယောအရိယတာဝကောဤမေဤတတ္တဤတတ္တမေဤတမနာကတောဟောတိဤမေဤသတူဤအကင်ကြီးယေဤဌာနေဤတဲ့သူကျွဲရိုးတဲ့အရိယတာဝကပုဂ္ဂိုလ်တယောက်ဟာခုငါဘုရားဟောကြားတဲ့သူတော်ကောင်းတရားက9ပါးတဲ့ ကောင်းမြတ်တဲ့အလိုရှိတဲ့အကြောင်းတရားက၄ပါးတဲ့အဲ့တော့သူတော်ကောင်းတရားက9ပါးအကြောင်းတရားက၄ပါးဒီဂုံကြီးဆက်တပါးနဲ့ပြည့်စုံတယ်ဆိုရင်အဲ့ဒီအရိယတာဝကဟာတောအတ္တနာဝအတ္တနံပြာကရိယာတဲ့ကိုကိုကိုကြွေးကြော်နိုင်ပါတယ်လယုံတန်းပြီးတော့ကိုကိုကိုကြွေးကြော်နိုင်ပါတယ်တဲ့ဘာလဲဆိုတော့ခီနာနေရယောမိခီနာတိရိဇာနာယောနိခီနာပတိဝိတယောခီနာပါယာဒုက္ကတိဝိနိပါတော်တဲ့ ငါလေးတဲ့ခီနာနေရယောကုံဆုံးပြီးတော့ငရဲဘဝခန္ဓာရှိသည်ငါမှာငရဲတကားပိတ်ပြီခီနာတိရိစ္ဆာနာယောနိငါမှာတိရိစ္ဆာန်ဘဝကုံဆုံးပြီးငါတိရိစ္ဆာန်ဘဝဘယ်တော့မှမရောက်တော့ခီနာပတိဝိတယောကုံဆုံးပြီးတော့ပိတ္တာဘဝခန္ဓာရှိသည်ငါပိတ္တာဘဝဘယ်တော့မှမရောက်တော့ ခီနာပါယဒုက္ကတိဝိနိပါတောကုံဆုံးပြီးသောအပေဘဝဒုက္ကတိဘဝချမ်းသာစုဝေမှာဖောက်ပြန်စွာကြာရောက်ရဘဝရှိသည်ငါမှာအပေဘဝကုန်ပြီဒုက္ကတိဘဝတွေငါကုန်ပြီငါဘယ်တော့မှဒုက္ကတိဘဝအပေဘဝမရောက်တော့ဘူးချမ်းသာစုဝေတွေမှာဖောက်ပြန်စွာကြာရောက်ရဘဝရှိတယ်ငါချမ်းသာတွေกินတဲ့ဘဝတော့ငါဘယ်တော့မှမရောက်တော့ဘူးလို့ကိုကိုကိုပြောဆိုနိုင်ပါတယ်တဲ့ဒါပေမဲ့လို့ ကုန်ကြီးဆက်တပါးနဲ့တော့ပြည့်စုံရမယ်တဲ့နောက်ပြီးတော့ဘယ်လိုပြောနိုင်တယ်လေဆိုတော့ကိုကိုကိုပြောပါတဲ့တောတာပန်တော်ဟာမတ္တမိငါတောတာပန်အရိယာသူတော်စင်ဖြစ်ပြီအာဝိနိပါဒဓမ္မောအပေလေးပါးဒီမှာကြာရောက်စီတက်တဲ့သဘောတရားငါမှမရှိတော့ဘူးနေရတော့ငါတန်တရာထဲမှာနောက်ထပ်ခုနှစ်ဘဝထက်မဖြစ်နိုင်တော့ဘူးတမတ္တနိယာမမတ်ကမဖြစ်ဖို့ရတမတ်ပြီးပြီငါသေးလို့ရှိရင်နောက်ထပ်ခုနှစ်ဘဝထက် တန္တရာထဲမှာပို့ပြီးတော့မကျင်လည်တော့ဘူးခုနှစ်ဘဝကျင်တယ်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုတော့မယ်တန်ဘောဒီပရာယေနောအထက်မှအထက်ဖို့ရဖို့ငါသေးကြပြီလို့ကိုကိုကိုကြွေးကြော်လိုက်ပါတဲ့အဲ့တော့ဘုန်းကြီးတို့ဂုံကြီးဆက်တပါးနဲ့ပြည့်စုံတဲ့အရိယာတာဝကဟာကိုကိုကိုအပေတကားပိတ်ပြီးငရဲတရိစံပိတ်တာသူရကေဘဝဆင်းရဲပြတဲ့ဘဝဒုက္ခချမ်းသာလုံးဝကင်းတဲ့ဘဝမျိုးငါဘယ်တော့မှမရောက်တော့
တယ်မှာလည်းပဲခုနဘဝထက်ပို့ပြီးတော့မကျင်လေတော့နိဗ္ဗာန်ကိုမျက်မှောက်ပြုတော့မယ်အထက်မှတ်ထက်ဖို့ရဖို့မြဲပြီအထက်မှတ်ထက်ဖို့ရဖို့သေချာပြီဒါမျိုးကိုယ့်ကိုယ်ကိုကြွေးကြော်ပါတဲ့
Ero poin itu dilu cuci jauh naik nezura, oute semua api, toda ban pokuri ma cuci jauh naik nawa. Toda ban cie dua api soin lebe, digowi serba lomba pisong dua re. Ero jenis daya nani re, jenis degatan zoro mitazu, alondo dama mesuiri, mimiruaro toda ban mepi debu soin, di toda ban ni pisong ne gowi serba, atailiao kuna lomba re ma pisong ang juza ya ba me. ที่กงยิ่งเสด็จวันเนี่ยปีจงเนี่ยตัวดับบังปกุฎิฮะเบรกาไปบีลูกจุ๊จ่อนายนั่นลูกมิมิรูเลเวที่กงยิ่งเสด็จวันเนี่ยไทยเลี้ยวปีจงมีส่วนงารูเบรกาไปบีงารูเงี้ยเดรย์จำไปได้ดูเรื่องเตียงเปรอมาไม่ยาวยาวรอบที่ลูกจุ๊จ่อนายเนี่ยเด้นับีรอที่กงยิ่งเสด็จวันเนี่ยปีจงเนี่ยปกุฎิฮะมิมิรูตัวดับบังลูกกุกุกุจุ๊จ่อนายนั่นลูกมิมิรูเลเวตัวดับบังมาพิจิตรเจ้ามา ก็รู้ตัวดับเงี้ยซะตัวดับนี่เป็นอะไรก็ไปเดือดสุลาตัวดับนี่พี่บีลูกกูจุ๊จ่อนายมาเร่เร่แต่เมื่อสวัสดีก็เวลูดวาระยัวก็ปูน่าจะจุ่ยดีไม่เช่าเดือดเมื่อสวัสดีก็อารมณ์เปลี่ยนบีลูกหัวใจเกเรตียาเจนจูบตียาเจนจูบก็ตัวรองตียาก็คนละบาร์เร่จะองตียาก็เลวาร์เร่ ที่กงยิ่งเสด็จวันเนี่ยปีจงยามเนี่ยปีจงยันตัวดับเป็นพิเศษปีจงองจูซานี่เนี่ยปกุฎิอาตัวดับเป็นเนี่ยดูเนี่ยปกุฎิพิบาร์เร่เร่เอารอดีดีอะไรฮอบีอ่ะอารมณ์เวลูดวาระยัวก็ตระการกมารีอาที่ปูน่าจะช่วยเรียปัจเจตวาตเลสุรพยาเชียนเทมาอุบาตกาเจคันยูบีโรเจรนาดงมาอุสิกะตัวจารปูดาบาดาเวนีเอพิคันยูตัวจารเร่เร่ เราดีดีฮักสัตว์บ่าวกงยิ่งสัตว์บ่าวพงยิ่งเจนเจ้าอาลูเปียนบีโร่ฮอบยาเปย์เมอะไรตัวดับเนี่ยดีกงยิ่งสัตว์บ้านเนี่ยลงว่าปีส่งตัวเร่ปีส่งตัวเร่ด้วยเบรกการีไปตัวจ่าเร่เจเน่เด็กกัดนั้นจะรู้มีด้าจูอาลูแต่ยานนาร์เร่ปริตติเลเวมิมิรูเบรกการีไปเชนเร่ไปส่งบีเร่หน้ามาในบ้านไม่ยาวเดมีในบ้านก็มีหม่อมไม่ผิวเดบุสุย นบีตุกติกูยาวเชี่ยมาเร่เบรกาไปเชี่ยมาเร่สูรุษีที่กงยิ่งเสด็จวันเนี่ยกูกูกูตั้งในเนี่ยมีปีจงองจูซายาเมเร่ตัวดับเนี่ยลูกเบี้ยวมาปีจงดาวมาตัวดมยามีปีจงองจูซายาเมเร่ที่กงยิ่งเสด็จวันสุดาตีปีโรอัลลังวีเร่เตียรีโรมาฮอบเอาไม่มีรู้เลยเว้เจนไนเน่เตียรีเว้ที่เตียรีกูพงยิ่งเส้นมีนลงเน่เตียรีลูกมาเบียวลูกเอาได้ไม่ลูกมาเจนต้องลูกเชี่ยเลยเว้ อารมณ์ช่วยเหลือได้ปุ๊บที่กงยิ่งเสด็จวันเนี่ยไทยเลี้ยวไม่เบี้ยวมือส่วนที่บุกวัดเตียนเบี้ยจ้าตัวไหนเนี่ยที่กงยิ่งเสด็จวันเนี่ยไทยเลี้ยวเบี้ยวจงจูซานีวาร์เรส่วนกูกูกูตัวดับเนี่ยดูเร่ปุกุริพี่องจูซายาเยาเด็กกูบอกว่ากูเบรกการีไปองจูซาบีดาพี่ตัวบาร์เร่เร่ไอ้เรากงยิ่งเสด็จวันก็สอดสวดเบี้ยวตุลุตุลุกงเตียคนปานเนี่ยจงเตียลีวา ที่กงยิ่งเสด็จวันเนี่ยปีจงยามเลยไอ้เราตุลกงเตียคนบาสุระบาเลสุโรเนี่ยสวัสดีก็กายดูสไรก็ตงบาขณะกูเนี่ยจูเจเนี่ยมะกงเนี่ยลงงานบ่ที่ขณะกูเนี่ยมะกงเด็กพี่จูเจเนี่ยยาวตัวตงมิวดูสไรก็ตงมิวน้องเนี่ยจูหลงเนี่ยมะกงเนี่ยดูสไรก็เลี้ยมิวไอ้ที่คนเนี่ยมิวว่าช่างเจนายลูกเชี่ยตุลกงเตียคนบาเนี่ยปีจงโนราเว แกอาลูดาลิกูเลวชีบิโรไลโซละขณะกูเนี่ยไม่ผิวเจียมเองดูสไรตัวมาสุดาบาเลสุดาโซไลแต่คู่มือกามิตุตงกูกายกันแต่คู่มือกามิตุตงกูกายกันกายกันเนี่ยช่างเจียมมากะนั่นเป็นปานาดีปาดา ตัวว่าแต่เช่นเนี่ยข้อมูลสุดาก็อาจจะน่าด่านะปัญเชงก็โน่นเนี่ยมาเปิดตัวว่าพิจิตรสาวกคอยอยู่เช่นเนี่ยนั่นเป็นต้องการเมตุสุดาก็ก็ยังสนิก็ยังเข้มบ่มาจ้าว่าไม่เป็นมาได้เด็กปกุฎีบ่มากำบังอาเป็นโยโย่มามาเจียมมาเจียนเนี่ยขณะกูอาเป็นที่ต้องมาหูช่างเจียมมาเลยตาสุลุ่ยเป็นพ่อยดูปัจเจตวาดเลย ตัวดับเนี่ยตัวดับเป็นปกุฎิอ่ะที่กายทุสไรตัวมาขณะกูเนี่ยอยู่เจเนี่ยมะกงเนี่ยเจียนโซตัวมาอู่แต่ถ้าโซช่างเจียนยาบาร์เลย
Xiong jin nè dwe, tò dà bàn phì tè dwe, xiong jin mì tà phì tò à lè, tà chàng bè tà gà lì bè tò à lè. Tà gà rà mà lì lè, bè tà gà bè chèn lù xì, dì tò mì gù, xong à xì lì mì à, xiong jin mà lè, tà mì mì rù nì xìn xiong jin à mè tè à lì. Tà yè mì nì mò bào, jìn tò lù xì, phì nà nè tè à lì bà, tà gà gà yà gàn tò mà bò. Nò nò phì xiong jin à mè tè à lì bà, bà lè sù rò kè à lòng lì sù, lè zà yàn tà y mai mai gàn gàn. No jian li jian bing pian zaga. Pyo su nya. Leba wazigan. Le za yan dai mai mai gangan. No jian li jian bing pian zaga. Pyo su nya. Leba wazigan. အဲ့တော့နှုတ်ဖြင့်ရှောင်ခြင်းမှာဗာလဲဆိုတော့လှဲစားတယ်မုဒ္ဒဝါရသူတစ်ပါးအကျိုးစီးပွားတွေပျက်စီးသွားအောင်လိန်ညာ၍ပြောဆိုခြင်းနဲ့ပိတုနာဝါစာသူတစ်ပါးတွေကိုယ်ရသွားအောင်တွေးထိုးစကားဂုံးတိုက်စကားပြောကြားခြင်းနဲ့နံပါတ်3ဖရုဒဝါစာသူတစ်ပါးတွေမခံမရနိုင်အောင်ကြံကြံတန်းတန်းဆဲဆိုးတဲ့စကားယုံရင်ယုံမာတဲ့စကားပြောဆိုခြင်းနဲ့နံပါတ်4တန်ဖတ်ပလာပါ အလုတ်ပြက်အကိုင်းပြက်အချိန်ကုန်းနဲ့အနှစ်သာရမရှိတဲ့ဇာတ်ကိုပြောဆိုခြင်းနဲ့ဒီလေးမျိုးကိုလည်းပဲနှုတ်ဖြင့်ရှောင်ခြင်းမာတဲ့နှုတ်နဲ့မကျူးလွန်မိပါစေနဲ့တဲ့ဒီလေးပါကလည်းပဲဘုန်းကြီးတို့သိပြီးတော့ခက်ခဲတဲ့တရားမဟုတ်လိန်ညာပြောဆိုတာရှစ်သူနှစ်ယောက်ခင်မင်းသူနှစ်ယောက်ကွဲသွားအောင်တွေးထိုးစကားဂုံးတိုက်စကားပြောဆိုတာအင်မတန်မှကြံတန်းရုပ်မာတဲ့ဇာတ်ကိုသူတစ်ပါးတ
ကိုယ်ပြင်းမပြုတ်တဲ့ကိုင်းပြတ်တဲ့စကားမျိုးတွေကိုဝါသနာလေးရောက်ပြောဆိုတာတဲ့ဒီလေးမျိုးကိုလည်းပဲရှောင်ကျင်ပါတဲ့တောတာပံပုဂ္ဂိုလ်တွေကဒီလေးမျိုးကိုရှောင်ကျင်ရတယ်အဲ့တော့တောတာပံပုဂ္ဂိုလ်တွေကပြေဝါရှောင်ကျင်နိုင်တယ်ဒါကြောင့်တောတာပံတွေကဘယ်တကားပိတ်သွားကြတယ်မိမိတို့လည်းပဲဘယ်တကားပိတ်ချင်ဒီလေးမျိုးကိုကြိုးစားရှောင်ကျင်ပါတဲ့ပြီးရင်ဘုန်းကြီးအခြေအနေနဲ့
ပြုခြင်းရမယ်ဒုစရိုက်က၃မျိုးနှုတ်ဖြင့်မပြုခြင်းထိုက်တဲ့ဒုစရိုက်ကရှောင်ကျင်ရမယ်တရားက၄မျိုးတဲ့နှစ်ခုပေါင်းတော့၇မျိုးအဲ့ဒီသူတော်ကောင်းတရား၇ပါးကိုစွန့်အားရှိတဲ့မြရှောင်ကျင်ပေးပါတဲ့နောက်အကြောင်းတရား၄ပါးအပါလဲဆိုတော့ဘုန်းကြီးတို့ဗုဒ္ဓေဝိသဗ္ဗဒါရိနာတမနာကတောဟောတိဓမ္မေဝိသဗ္ဗဒါရိနာတမနာကတောဟောတိ တံဃေဝိသဗ္ဗဒါရိနာတမနာကတောဟောတိတံကာဝမိယောဖလာစင်တုရောမြကြည်ညိုမှုမဟုတ်ဖဲနဲ့ဉာဏ်ဖြင့်တဝင်းပြီးတော့ဂုံတော်တွေတိကြည်ညိုတယ်ဉာဏ်ဖြင့်တဝင်းနဲ့ဉာဏ်နဲ့ရှင်းတဲ့တရားတရားနဲ့ကြည်ညိုတယ်အဲ့တော့ယတနာမြတ်သုံးပါးကိုနှစ်နှစ်ကာကကြည်ညိုခြင်းတဲ့ဒါကအကြောင်းတရားသုံးပါးအဲ့တော့ယတနာသုံးပါးကိုကြည်ညိုတဲ့နေရာဝိจิตံကြီးမဖြစ်ရပါဘူးဂုံတော်တွေနဲ့ ညာနဲ့ရှင်တဲ့တရားတရားနဲ့နှစ်နှစ်ကာကာတဝင်းပြီးတော့ကြည်ညိုရပါတယ်တဲ့ကဲအားလုံးဒါလေးကိုလည်းလိုက်ဆိုလိုက်ယရနာသုံးပလဲကုံရှင်ပြုံးနေစဉ်ပံယရနာသုံးပလဲကုံရှင်ပြုံးနေစဉ်ပံအဲ့တော့ဖရာတရားတန်ခါအစစ်မှန် ညာနဲ့ရှင်တဲ့တရားတရားနဲ့ဂုဏတော်တွေတိတဝင်ယုံကြည်ပြီးတော့စိတ်ကကိုယ်ွယ်ပါတဲ့ဝိဇေတန်ကြီးစီးပွားရေးတက်ချင်းလို့ဘာဖြစ်ချင်းလို့မိယိုးဖလာမကိုယ်ွယ်ပါနဲ့တဲ့ဒါကအကြောင်းတရားသုံးပါနောက်ဆုံးအချက်ကဘာလဲဆိုတော့၅ပါးသီလလုံခြုံအောင်ထိမ့်ပါတဲ့၅ပါးသီလဆိုတာအရိယာသူတော်စင်တွေကမြတ်နိုးကြတယ်ဒီဘဝသေးသွားလည်းပဲနောက်ဘဝလည်းပဲ၅ပါးသီလလုံအောင်အရိယာသူတော်စင်တွေကစောင
ကိုမြဲအောင်တတိထားတယ်လို့ငါးပါးတိလာကိုမြဲအောင်တတိထားပြီးတော့ကြိုးစားပါတဲ့ဒါဆိုရင်လည်းပဲဘုန်းကြီးတို့ဂုံကြီးတစ်ပါးအကြောင်းတရားတစ်ပါးနဲ့ပြည့်စုံသွားပါတယ်တဲ့ကဲအားလုံးဒါလေးကိုလည်းလိုက်ဆိုလိုက်သူတော်စင်များမြတ်နိုးညာငါးပါးတိလာလုံကြရန်သူတော်စင်များမြတ်နိုးညာငါးပါးတိလလုံကြရန်
Ero, peya daya tangga, jiranam ya dongma u nyane shenne, teradiyane, nene kaga jinyu, tawin yongji jen, daga jang daya dongba. Ngaba di la u lewe, miye ong maju mabau mabiyong majao, song di jen, jen dong jen, daga jang daya daba. Ero di jang daya lewa ne, sozo wa tu, Turogang diya kona ba, paong nai lujin, sada ba, di sada ba u, bizong ong jen dong nai lujin, po yidu. Todavan, poguri lu, mimiru lebe, son ashi de mia, mimiye, nalou nare ma, di diya sada ba, si ne lujin, di diya sada ba u, jen dong nai lujin, mimiru lebe, behragari, baby ro, de lujin, tukadi nebi yao toa nai ne, paramiri di, neban di, nyamau piu toa nai ne, ero gongi sada ba bo, ke so lai, อีกงี้เมียปิสงญาเมตตาโตฏาบันอีกงี้เมียปิสงญาเมตตาโตฏาบันที่กงี้สระบาเนี่ยปิสงเนี่ยด้วยโตฏาบันปกุริยะเบระกะก็ลดทวาบิเบระกะเป็ดทวาบิบ่ นอกจากตันตระเรมาแล้วเวคนบวชแท้ไม่เจริญแล้วคนบวชก็ไปยาวอีกในบางคนเนี่ยมาปิวตัวหน่อยเนี่ยนอกปีเราอัตมาแท้ผู้ยาผู้มีตัวอะไรมีมีดูว่าเราปุถุชนสิ่งที่ได้มาได้สูรุษีเนาะที่กงยิ่งเสด็จวันเนี่ยไทยเลี้ยวปีสงยามเอ๋เด้กงยิ่งเสด็จวันเนี่ยไทยเลี้ยวปีสงมีส่วนมีมีดูเลยตัวดับันเนี่ยดูเลยเบิดการีไปตัวหน่อยเนี่ยตัวดับันเนี่ยดูเลยปกุฎีสุลาตัวบาระบันนี่เพี้ยตัวหน่อยเนี่ย เบรกการีไปปีโร่ตุกดีเนี่ยปีเยาว์ตัวไหนมาเลยปารมีเรียบีเกลุสิเนี่ยเป็นเช่นดาวมีหมอกอยู่ตัวไหนเนี่ยเด้แต่เนี่ยสวาบียาก็เวลูตัวรายวากะปงน่าจะเจริญตุรุติเจเนี่ยเมฆงูเมเรตัวเนี่ยสวาบียาก็เปลี่ยนเลยพิจารเกล้าเออเราพยายามเชื่อเราตัวดับันปกุริยาที่กงอิสระวันเนี่ยปีจงเนี่ยถ้าจะเบรกการีไปตัวจ้าเลยคนนับว่าเจริญเปลี่ยนตุรุว่าเนี่ยเป็นกูมีหมอกอยู่จ้าเนี่ยเออมีมีรูปุถุเจเนี่ยจ้ารอที่กงอิสระวันอู ตัวดับันนี่ปีสงเดือนมีมีดูเลยแต่งจากตะคุที่ปีสงอ๋อจูซาเมซุยสุลาตัวดับันตัวดับันเงี้ยซะเบรกาไปเดปกุริพี่ตัวไหนเนี่ยเด้ตาลีกูพูนี่เชียนยาเดล่าเนเนลี่เจเทบิโดเชโฮเปย์เมบ่เออตัวดวงตียาคนบาร์เรม่ากายาดูสไรตงมาอุชองเจียเมกายาดูสไรตงมาสุดากูเน่ ยูเจเน่มาเก้ามือดูสไลต์ตงบาตีตงบางานิช่างเจียเร็วเอ้อพ่อยิ่งดูตุรวาตัดแต่เช่นตุรวาอุซากูโคยูเจ้มาเปียมาได้เด้ตุรวาเย่เซนีตุรวาเย่เข็มปงตุรวาเย่ดาบิโอตมีบิโอรีบอมาโยโย่มามาพ่อเปียนเปียมาเจ้ตีตงเจ้ากันิช่างเจียมาเร็วช่างเจเน่ข้ามาพ่อยิ่งดู ปุถุชนนี่เนี่ยเรียตุโรกองนี่เชียงเจียนี่ฮะเนเนรีโรกว่าชาราบ่ปลุกว่าชาตรีสุโรปัทมาเชนี่เนี่ยตัวเดิมสาเรียตุโรเจนี่ฮะที่รู้ดูสไรกันนี่เชียงเจียมีสุยเมตตาเดียวเชี่ยคันเนี่ยกูเจนซาเดียวเชี่ยคันบีโรเชียงเจียนี่ฮะเลยปลุเลสุโรตุมีอาเดตเดงาหูตัลลุชิงามะใจหู งาหูเส้นยังเห็นใจลูกศิษย์งาไม่ใจหูงาเช่นดาวลูลาเร่งาดัชเชนยังกูลูลาเร่บ่นับปีโรงาอุซาวคุยงาไม่ใจเดือดตุรวารีเลเบตุรุอุซาวคุยใจมาโมบูงาเยสเซนีงาเยตมีงาเยต้าวกามะกงนี่เนี่ยพิเศษลูกศิษย์งาไม่ใจหูที่รู้ว่าตุรวารีเนี่ยใจมาโมบูลูกูเจนซาติยาลีดีสิจาร์เร่ชีเร่ด้วยบาลูเดเลสุโร งามใจแต่ลูกตุ้มยาบ่มาลูกบุสูบีโร่ปนารีปัตตาตุรวาตัดเช่นเนี่ยสลาบีส่วนเล็กเจ็บบุบีว่าเสียเลียสลาบีโร่แต่เช่นอันนี้ช่างเจนเนี่ยโอ้ตุรุเลตุรุกูตุรุตีเจมาโมบุแต่เสียเจียมาง้าวเจ้ามีบีโร่ตุรุแต่เสียจ้าบาซีที่รู้สิกลีเนี่ยไปว่าเสียเลียเจ็บบุเลียเช่นเลียกูลาไกลูกเสียงก้าวบีโร่มีแต่เป็นสิเรเนียตัวชาเร่ในบุเจเจียเดียมาโอคงบุยว่ามาชาลายเนี่ยตัดดัดเต็มยูเวตีตัวมาเวเออโกเจนซาเดียลีเนี่ยตุ้มยาเด็
ကိုယ်တိုင်းကလည်းပဲဈေးဝယ်ရင်မတရားမယူဘူးတန်ရာတန်ကြီးကိုပဲယူတယ်ကိုယ်စီကနေပြီးတော့ပစ္စည်းလာပြီးတော့ဈေးဝယ်တယ်ဆိုရင်လည်းပဲတန်ရာတန်ကြီးတန်နိုင်နေမြပေးတယ်သူတို့ငွေနဲ့တန်အောင်ဝန်ဆောင်မှုကောင်းအောင်စိတ်ချမ်းသာအောင်တန်နိုင်နေမြမေတ္တာတရားလေးတွေနဲ့ပေးလို့သူများဥစ္စာကိုမတရားမယူမိအောင်ရှောင်ကျင်နေပေါ့နောက်ပြီးတော့ကိုယ့်ရဲ့ဇနီးကိုယ့်ရဲ့သမီးကိုယ့်ရဲ့သား
ye zeniri po ma le, kuchin sa diya ne, tanai ne miya song shao bhe de, nga gu jang piu bhe do, turu mi da se me sen ye ba zi ne, siya ma kwe cha ba zi ne, tilu da po le di, mita diya li di ne, song shao de de, ta riya duro zi ne ya, kuchin sa diya, mita diya li di ne, sen jen ya de, shang song shao jya de po, di di la li di u, du sarai di u, po yinu kutu zi ne jya ro, ta miyo mo u, tu miya ta da che ngu shang jen ma yi, ตุรบาอุสาโคอยู่เจมมาช่างเจมมาอิตุรบาเอญญาโกปิมาเจมมาช่างเจมมาอิสุยปี้ตวาลุชิปุถุเจนเนี่ยก็ปี้ตวาดาเวเต้ยปิ๊ดมิตรตะเตียมะปาจาอูเปลี่ยนปิ๊ดเซนซาสินจินนี่ไม่ใช่อริยะตุรโจเจนเนี่ยก็อ๋องาโกจองปิ๊ดปิ๊ดงาตุรบาตะตะเจมมาช่างจินไล่ตัตตวะลีดิฉันตาจาบาสิตัตตวะลีดิงาสีวิตาทานะอัตตะหลุยายောက်เด งาตุรบะองค์ษาวุมัตตยะไม่อยู่รู้ชิงงาเนี่ยเสร็จสรรนี่ได้ฤาษีจองซี้เวหลุดแต่ปกุฤติสิทธิ์ชั้นตาจาเล่มเลยตัวสิ้นเจนเนี่ยอริยะตุรบะเนี่ยงาตุรบะตาตมีฤติตุรบะษณีบ่ฤติงาไม่เป็ดมาลุชิงงากูจองปิ๊ดฤติงาเนี่ยเสร็จสรรเนี่ยปกุฤติดีกิสสะเนี่ยปะตะฤติงาบ่ตันตยาศีลฤติสิทธิ์ชั้นตาจาเล่มเลยงาตะเกลุตุญะตาตมีฤติษณีฤติผิดซี้แต่เลยส่วนงาเนี่ยเสร็จสรรเนี่ยด้วยตูรุเยมีบาฤติตูรุเยฉวยမျို
ဖြစ်ကြလိမ့်မယ်ဒီဒုက္ခတွေမဖြစ်ကြပါစေနဲ့အလုံးစိတ်ချမ်းသာကြပါစေဆိုပြီးတော့မေတ္တာတရားလေးရင်ခံပြီးတော့သူတော်ကောင်းတွေကကာယဒုစရိုက်သုံးပါးကိုရှောင်ကျဉ်ကြတယ်တဲ့အဲ့တော့ဒုစရိုက်ကရှောင်ကျဉ်တဲ့အပြင်မေတ္တာတရားတွေနှလုံးသားထဲမှာတိုးပွားလို့ကုသိုလ်တွေကပို့ပြီးတော့တိုးသွားတာပေါ့ပုထုဇဉ်တွေကတော့ရှောင်ကျဉ်တဲ့အခါမှာရိုးရိုးပဲပြန်ပြီးတော့တွေးတွေတွေးတာမေတ္တာတရားကိုချင်းစာတရားမပါတတ်ဘူးအဲ့တော့ပုထုဇဉ်တွေရဲ့ဒုစရိုက်ကရှောင်ကျဉ်မှုဟာကုသိုလ်တရားအနေသွားတာပေါ့ဒါလည်းပဲအရိယာသူတော်ရှင်တွေနဲ့ပုထုဇဉ်တွေရဲ့ရှောင်ကျဉ်မှုထူခြားချက်လေးကိုသုံးသပ်လို့ရပါတယ်နောက်တစ်ချက်ကဘာလဲဆိုတော့အရိယာသူတော်ကောင်းတွေကကိုယ်တိုင်လည်းပဲရှောင်ကျဉ်တယ်သူများတတ်တတ်ခြင်းသူတစ်ပါးဥစ္စာခိုးခြင်းသူတစ်ပါးသာသမီဇနီးများတွေကိုပြင်မာခြင်းမှနံပါတ်၁ကိုယ်တိုင်လည်းပဲရှောင်ကျဉ်တဲ့နံပါတ်၂ကိုယ့်ရဲ့သာသမီတွေကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့ဆွေမျိုးကိုလည်းပဲဒီသီလဒီဒုစရိုက်တွေရဲ့ရှောင်ကျဉ်အောင်ဆုံးမသွန်သင်တယ်တဲ့ပုထုဇဉ်တွေကတော့ကိုယ်ရှောင်ကျဉ်ပြီးတာပဲငါဒီသီလလုံနေဆိုပြီးတော့နေကြတယ်ကိုယ့်ပတ်ဝန်းကျင်ဖြစ်နေလည်းပဲဂယုမဆိုင်တတ်ဘူးကိုယ့်သားသမီးတွေဖြစ်နေလည်းပဲကိုကမဆုံးမဘူးလစ်လျူရှုနေတယ်ဒီတိုင်းပဲဖာတိပါတာနေတတ်တယ်အရိယာသူတော်ဇဉ်တွေကတော့ကြောက်ကြစိတ်နဲ့ကိုယ်တိုင်လည်းပဲရှောင်ကျဉ်တယ်ကိုယ့်သားသမီးကိုလည်းပဲသူတစ်ပါးသားသမီးတွေမဖြက်စီးဖို့ကိုချင်းစားဖို့စေကြောင်စေဝဲလုပ်တဲ့အခါမေတ္တာထားဖို့မတရားမယူဖို့တတ္တဝါလေးတွေကိုမတက်ဖြတ်မိဖို့ကိုယ့်ရဲ့သာသမီဇနီးမယားကိုယ့်ဆွေမျိုးတွေကိုလည်းပဲဆုံးမရှောင်ကျဉ်ခိုင်းနေတဲ့ဒါသူတော်စင်တွေရဲ့ထူးခြားချက်နောက်ကိုယ်တိုင်ရှောင်ကျဉ်သူတစ်ပါးကိုရှောင်ကျဉ်အောင်ဆုံးမတဲ့ပြင်နံပါတ်3ဘာလဲဆိုတော့ဂုံကျေးဇူးကိုလည်းပြောပြတယ်တဲ့သူများတက်တဲ့ချင်းရန်ရှောင်ကျဉ်လို့ရှိရင်ဒါဇီဝိတဒါနသူတစ်ပါးကိုအသက်လှူရာရောက်တယ်အသက်လှူတဲ့ပုဂ္ဂိုလ်ဟာဘာဖြစ်တယ်လဲပစ္စည်းဥစ္စာတွေတိမ့်ချီးပြီးတော့လှူတာတဲ့သူများတတ်တဲ့ချင်းရန်ရှောင်ကျဉ်လိုက်လို့ရှိရင်အသက်ပေးလှူရာရောက်တဲ့အတွက်အဲ့ဒီအသက်ပေးလှူတာကပို့ပြီးတော့ငွေမကုန်မဲနဲ့အကျိုးကျေးဇူးများတယ်ဆိုပြီးတော့ဂုံကျေးဇူးလေးတွေပြောပေးတယ်နောက်ပြီးတော့ဈေးရောင်ဈေးဝယ်လုပ်တဲ့အခါမှာလည်းပဲတမာတမတ်ကြအောင်တရားမျှတအောင်လုပ်လို့ရှိရင်ဈေးဝယ်တဲ့ပုဂ္ဂိုလ်တွေကိုစိတ်ချမ်းသာမှုပေးရာရောက်တယ်စိတ်ချမ်းသာမှုပေးတဲ့ပုဂ္ဂိုလ်ဟာငွေပေးတဲ့အားတဲ့ပို့ပြီးတော့ကုသိုလ်တရားရတယ်ဆိုပြီးတော့ကြိုကျေးဇူးတရားလေးတွေပြောပြပေးတယ်။နောက်သာသမီတွေကိုလည်းပဲသူတစ်ပါးရဲ့အင်ယာတွေမပြင်းမအောင်ပြောဆိုပြီးတော့ကိုသူတစ်ပါးသာသမီဇနီးမယားကိုမပြင်းမလို့ရှိရင်ပဝန်းကျင်ကကိုကိုကြောင်းပြုတ်ပြီးတော့စိတ်ဆင်းရဲမှုတွေကင်းရတယ်။အလုံးစိတ်ချမ်းသာကြလိမ့်မယ်။အဲ့တော့စိတ်ချမ်းသာမှုပေးရရောက်တယ်ကိုကိုကြောင်းပြုတ်ပြီးတော့ကိုအိမ်ပဝန်းကျင်ကသူနဲ့ဆက်ဆံတာတော့ပြင်စိတ်ချရတယ်ဒီပုဂ္ဂိုလ်ကကိုကျင်တရားသိကောင်းတာဆိုပြီးတော့စိတ်ချလက်ချနဲ့စိတ်ချမ်းသာကိုချမ်းသာနဲ့နေနိုင်တယ်အဲ့ဒီစိတ်ချမ်းသာကိုချမ်းသာကိုလည်းပေးလှူရာရောက်တယ်ဆိုပြီးတော့ဂုံကျေးဇူးကိုလည်းပြောပြတယ်တဲ့ပုထုဇဉ်တွေကတော့ကိုယ်တိုင်ရှောင်ကျဉ်တော့ရှောင်ကျဉ်ရုံပဲဖာတိဖာတာပဲအရိယသူတော်ဇဉ်တွေကကိုယ်တိုင်လည်းပဲရှောင်ကျဉ်တယ်သာသမီတွေပဝန်းကျင်ကိုလည်းပဲရှောင်ကျဉ်ဖို့ဆုံးပါတယ်
Xiong jen la lu xin le gong jie zu li li piu piya ba re re ra ga riya du ro gong ni ne putu zin li ye tu cha che li lu di lu dong ta lu ya ba re. Ta chong chou lai lu xin du ro gong ni riya du ro zin li ya mita di ya chi kan bi ro gu jen sa di ya chi kan bi ro alung si chen la ja ba zi. Di mu ri gu ngā ma chai tu du ru le chai ma mo du ru ma chai da gu ngā ma lo bu su bi mita chi kan bi ro xiong jen le gu ran xiong jen le du ra ba gu xiong jen ao so ma bi re xiong jen la lu xin le be Gong Jesu di hari di piu biar eh, dah turu sini ya lo, dah jamu jenih, dekat dan soru mida zua lebe. Di dua hari dia xiangjin lu si, kurai ti yau teh xiangjin yang mau beri dah dan miri, sui miri xiangjin je aw, jangju liri piu, daya guli liri pun biar, sau liri pun biar, sabi liri pun kain biru xiangjin lu kain lu si, dah turu kau ni ne tu biru, eri mida zua miru, toda bane ture pukuri. Beraga pada pukuli, pada dua hari, pada pada siang jenari ya, tiga macam ya ubo. Mereka dia cikam biru. Sondo masing je, kurang siang jenih, turba siang jenih kain, kongji tu jauh jare. Dahmiu siang jenih ma, toda bani ne, ture, toda bani pukuli. Beraga pada lu, dilu mida zuri ale, beraga pada dua nene. Tajang poyo lu, di kaya tu serai, toma siang jenih kamale, juza biru, sondo malu on siang jenih bu, tapoyo ya jauh jare pade bu. Pudu jenis itu dilaro, dua orang itu xiangjin maye. Padi pada kuduri tempat buahnya, padi pada xiangjin amujaro. Karya beraga pide lu piobu kekere. Pasir lu le kuduri ya meda diari, ma buahnya ada dua. Tamanya kuduri pseniri, si macaya le kudubo. Tahu dekah wajib dua orang leba. Wajib dua orang leba sudah balas sudah mudawara lenya biosure. Lenya biosure ni yang malave bi jinge aro siapa. Kau lenya lagi itu, tu lepas josi wari, cici mama ini songsong dua bi, so yang, hari muda wara, tadi biji dua wara. Kau lenya lagi itu, tu lu josi wara mabia sibu, bama mabia bu so yang lo, di muda wara, mabia ne wara, bereti, jazi dada taboro mesiu bo. Nasun kau siya labi lo biji cengare, tu gu biji ngalai lu si, tu apa yang mabia ne, kau biji songsong dua masulu. Biasi le ngadam ma, cina ma, cemaru le diluwek dau ni ra, tapi mabji lewu, ku biasi songjong masulu lenya lai deh, so muda wara ro pceda bo, dah malu turuha josi wa mati kai deh tu, ti muda wara ha, tapi biro biji deh lu piolu mayau bo, ero ponya dah lenya u abe ramu, biji ngewu, belu pioin biji deh le lenya re kisa, belu piolu sih biji ne deh le, tali ku di sini lu kueca piora wa, ero di lenya re kisa malave. Mimiru turba josi wari biasi om melinya mibu tak kurang lewe cendo tadamiru lewe soma dilu lenya jaya xiangjin lai lu xin tadawariu mimiru kongju beya jauh depo yeswa piaga lenya dade buguhare meluyere aku tu mesibu de jauh mian jian lai lenya ni de piore buguha tu meluyera bama mesibu nausung Pagi mulai be, tadi ya cie ye re di buku dua serai di julung tuanai ne. Tamiu li di piu piu biru, muda wara lenya mune sabiru. Kurang lebe xiangjin, tadami di mulai be xiangjin kai. Xiangjin ye jujur suri ale muda wara ga xiangjin lai dah ne. Turu zeni di piu tuanai ne jang. Toda ban ne dure buku li, beraga pide buku li piu tuanai ne jang. Dalih di piu piu lu, tamiu xiangjin ya bare. Pudu zeni aro, kurang xiangjin, xiangjin yo me. Kujian sate ya le mba, bawon jengu lebe xiangjin ang mbiyo, xiangjin le bogo le tuin lebe kongjizu mbiyo debu, ria turuzin ya ro damiu xiangjin ya bare. Nau dunia cakap biduna wasare, palesuro chicken ni le bogo di kue doao, cincin seiwan kue doao, tuitu zaga biyo le, kongdai zaga biyo le, dah lebe poyu tuye biji le lope, ero damiu gu poyu xiangjin ya bare le. Dariya po yidu putu zhen da ba wa, go bo ma khenmen lao, duro chen chen yin ni ni dhari tui kwe dwao, dhamyo piyo lu shin, ba ma ji me ya pa miya ne akutu piti ya tai ji ra ve, dhamyo gu gurein lebe xiong jen ya re, tada miri gu lebe xiong jen yong song ma bhi ya re, dhamyo xiong jen lai lu shin lebe pa wong jen bo ma kuwa ni song xiao ya yao de jong, dhali ri piyo piya bhi ya re, putu zhen ni lu amadama mani yao, mida diya ne ngagu la bido tui kwe ngama jay ta lu, Turu le cai mamu bu, alung ngadi, tuitu zaga biu je mang ngasong je naide dua, turu alung sechan taja bazi, damiuli mita dia ne xong je ne, kau ye bawon je ngule be xong je ang,
Jin Dong Pye Aung Jiu Zha De. Now Biro Jin Dong Pye Lu Xin Le Be Gong Di Ha Li Di Pyo Pya De De. Ero Di Gong Dai Zha Ga Gien Ne Ne Mi Ha Nien Chien Ne Ne Mi Pyit De Chong Li Di Pyo Pya La Po. Ero Duro Zhen Ni Ha Dha Miu Xiong Jin Ne Dwe. Mimi Ru Le Be Dha Miu Xiong Jin Lu Xin Pa Pien Le To Da Ban Ne Du Le Pu Gu Be Da Ga Pei De Pu Gu Pyit Dwa Ba De De. Ero Nuk Ga Le Be Dha Li Di Ha Sa Bi Song Ji Ya Ba De. Now, Peter Pruda was a gentleman as a lady, Yosura, Talebe, Tanania, Shangjin Arabe. To the bin, say, see, and a magentan would do a double. Poyidu, and na, sui, and na, honey, bongi, de pogo diao. D and na, ne, don't ne, tila lucien. They, Peter, Nalunarima, Najin, can cut to other dobe. Go be all ideas, I got the conjong, the fadama. They, Peter, say, senior dame, go senior dame. They, Peter, Nalumadaya, Pietuame, they be do Naji Duame, Dilu Gentan as a Gari, Shangjin Avare, Eropoidu, Miazua, Dodava, Wajaro, Nogia, they gentle. Did no Jana, Durogoni, Shangjin Yare, Eromimiru Midazu Leve, Bahama, Ajimea, Pamaya, No Jan as a Gar, Durovasetic Nangan as a Gar, Ria Durogoni, Narema, Susu the Lumu, Kanzaya, Kadet, Sagamugu, Guran Leve, Shangjin Beare, Tadamidi, Shangjin on Leve, Soma Beare, Shangjin Lalushin, Leve, Pawanjin, who say Chandabu Bea, Yaude, Subiro, Tamuli, Piopia, Beaware. The Chojaro, Ku in Da Chenjin, Yampejara. Say like Sulaida, Pawanjin, Maname Chandau, Daria Laganin, Dusrai Chenide, Pruda Waza, Ria Durogonia, Tamuchi Lalushin, Pawanjin, Ma Say Sinye, Duhade, Kurain Le Malobu, Midazu Le Malo, Soma Bede. Dilu Nelushin Leve, Pawanjin, who say Chanda Mubea, Yaude, Kuduri, Miharejong, Gongli, Piopia, Perebo, Tadi Diane, Nede, Puduzeniaro, Tadi Matata Hude, Tajamuda, Shangjin Lushin Leve, Sula Dodavan, Dodavan, Ned Dure Pogu, a better cape de Poguri, Pietuane Mare, Tahad number Tombo. Now number Lee Avalezo, Tampapla, Ba, a chain Gong Nezaga, Siwab Yadezaga, Nidara Machida Zagarigu, Time Bido, a dempiani, Biojara. Talebe for you, Shangjin, then, Uduzenia, Lepe, Zain Time Bido, Bioraga, the Mu, Do the Bawa, Mu the Midi, the Yonet, the Yau, Time Bido, Tanshayene, Bioraga, the Mu, Damuri, Kumi Dazurema, Mapio, Ju Machida Zaga, Lobia, Gambia, Pite Zaga, Sibwa Pite Zaga, a chain gone Zaga. Bahama Nidara Machida Zagari, Tanania, Shangjin, Bido, Mimiru Midazua, Kurain Leve, Shangjin, Tadamidi Uleve, Tikisamu, Shangjin, De Aung, Soma. Dilu Shangjin, I Lushin, a chain Magone, Jang, Lumma Vieta, Jang, Siwai, Tede, Jang, Gong Lady, Piovia, Damuso Lushin, for you to Todavan, Duvide, Todavan, Duvide, better half pay to Avare, De Lushin, Lubawa, Navy, Me, Senimi at the Midari, Ne, Dudagua, Piovio Shangjin, Navy, Me. No pin, Shangjin Tide, Tuzai, Livaga, Kurain, Shangjin, eh? To the Bagu Leve, Shangjin on Soma Bim, Shangjin Ekamale, Gongjizu Diabu, Yome, Gujinsa Dia, Meta Diane, Shangjin, eh? Sui, Tiboguria, Todavan, eh? Dure, Sula Todavan, Pibabi, Dalidia, going to Tato Makakevao, Dime, Shangjin Mujarole, Maluebo, Dajon Legion, be like, but Takalo, Pichin, I Lucien, now by Fluedava Leme, Dajon Ponia, Dalidigo, Piobia, Beda. They kakere de yari mohobao, ero kanagune mabujin daide, dusraiga, domba. No pin mabujin daide, shangjiame, dusraiga, leva, dikonabane, bison dobi, meda de ya chikame, gurain leve, shangjime, bawunjin uleve, gong on donden soma me, shangjin alushin leve, gong jesu lidi, biobia me, suye, di emu di midazua, todavan, dure poguri, pietuavare, better gape ba me, Pasan Abya Mamma Go Mene a better pite nebo Daligu Chintona Pony Along to a hobby and chitebo. Daga for you to round dea conabane pizon duara. Now a John dea leva balezuro, Dombaga, Payadea Tangare, Payadea Tangau, Jinu Sika, Jonji Gugu Kama, Miupala, Jolon, Bido, Gonori, Tawin Jonji Yabare. Payao Siku Buzore Kama Leve, Belulezuro. Belu Payaga, Sika Gugui, Siwai Tetere. Belu Ziri New Dwabido, Shikoin, Sudan Pitere, Damuridi, Dwabido, Malobane, Dazoe, Mimido, Miopala, Gugueni, Pietuare. At a Piacin, Goshiko Gugue, Kama, Piacin, Arahangonoli,
Kirita Kinsene, Miaswa Piyahu Shikhu Puzo Bare. Kirita Kinsene, Miaswa Piyahu Shikhu Puzo Re Dwa Tabido Lebe, Shikhu Chayma Kirita Di Kinsene Re. Kirita Kinsene Yon, Chinnai Miyazi Lu, Shikhu Yinta Arahan Gongnogu Ayong Yubiro Shikhu Re Dwa Piyase Piyamane Dwi Dwa Re Re. Riya Duro Gongni Ya Gongno Di Man Biro Shikhu Re Piyashin Kirita Di Kinsene Lu. Mimiru le piyashin ye songma wu jen biro kiri tari ken on jen jen yara. Ero, miyaswa piya ye rahangong nogu jinyo biro kurang lewe loba dota ne on jen ne dazo ye riya duro zene ye piya wu sika kukwe ni piya toare. Budu zene yaro, be piya ga jonda ne tutara, be piya ga sejen chao ne tutara, be lu motra miyo kukwe ma siwa yi teta, budu zene yaro, damyo ne chen kong toare. Ero dhamyo ne niyama paare kukwe ni ma kukwe ba ne re. Piyashin po ma gonglori ne nene kaga jinyo ba da on chuza ba re. Dasein toda ba ne du re beraka paite pukuri piyatoa ba re. Nau diyaro gu jinyo sika kukwe re ka ma lewe. Di diyaro gu na yulai lu shin. Lopato tari kene dinyane du re. Di diyaro gu jinyan jo gu ato yin lopato tari ken biro duro gong si di kehi la re. Dilo diyaro miyo gu na yu re, jintong ne. Ero, twakata gong, sa le song, kong ne. Na re chay ma lewe kirita kien zi re, jen e chay ma lewe duro gong si di. Kehi biro nyen nyen si te diya gu miyan no re, so yin. Da po yidu diya se diya mangu, kukwe ya sika ya yao de. Nyen ne shen ne, tra diya ne sika kukwe ya yao de. Dilo ma mo fe ne, pe se aro ho re diya ma na jen na. Pesiaro ada ini memegi rawe, disiaro penyara meluahu, pogo yeri lain ni lusi eno, tadi yase tadi aman ini, berdua bahu re, ero tadiaro usikak kugu re kamale, naayu re cie, cincan re cie ma, kiri dari ken biro, turukang se di ken biro, kiri dari nyi izi dede tadiamu usikak kugu bahre, tariya turuk seni ya kugu ni, putu seni ya usikak kugu ni ya, nama nau layjarre po, nama nau layeno tariya beraga payu meluahu re. Naudaka tangan terenangge sambil jaro, tanggari bawa cinyure kamalebe, adi ponya dugu piring hobura, di ponya do duarunga sahasari kongkong momo cajui bure, di ponya ro do duaraga payahu layu bure, damyuri ne cinyure suy, dah tanggase tanggamane tuirelu makode bau, tanggaro simbediye tobri banada kongkong momo cene ko. Nyaya beri banada, kiri dah kencing, nipan nyamau biuang jenego, digong ni di, cinyu daya bare. Ada tengaroh cinya di, saden saja daya ho daya pia, piau biu meda buat daya sima lojare. Seitaale nipan nyamau biu bu kiri dah kembu, tadanaroh isye bu saden saja lojare. Dilo kangkang momo jenere, kiri dah kencing, jenere, nipan nyamau biu bu beriya beri bago lojare. Tengaroh cinya di ku sike ku gue ma. ร่างเงี้ยนี่เป็นตัวเองยงจีเจนลูกขวาบาร์เลยตัวดับวันเนี่ยดูบีโร่เบรกอาเป็นไหนมาเลยซอสวาลูเจสุเดียจีบีโร่เบฟงี้อะดูบ่ได้พอช่วยได้เบฟงี้อะดูบ่เบรนเปลือกหัวบูร่าตะลองเนี่ยสิกะกุ้งเอ็นโอเบรกอาเป็นผู้มาเดียจ้าบาร์เลยแกอารมณ์ไล่สุไล่เชิญนัดตรง ปลาเล็กงูเสียงเบี้ยวเนื้อเสียงปังเออปลาเล็กงูปังเสียงเนี่ยก็ดูดีตัวปังเองจูบไม่ใช่ตัวเบ้เสกูปังเสียงมาจูบใช่เลยคงใช่ตัวเบ้พยายามเดียตั้งก้าเชิญนัดออกมาสิกะกูเกิดเรื่องขามาพยายามเชื่อกิริดาเกี่ยนเสียงเนี่ยกูเดียรอดีกูเลยเบ้นายูเรียกากิริดาเกี่ยนปีโรจริงจริงเนี่ยขามาลูกบ้านตัวตาลีเงี้ยสิเด็ดเดียมีกูนายูเรียจริงตัวเนี่ย ตั้งอารมณ์ดีกว่าสิกะกูเกิดเรื่องขาปรีเอปรีบกูมันมันกันจูซาปีโรกิริดาเก่งบุในบ้านยามอบอยู่บุโยโย่ตาตาเจเน่ตั้งอารมณ์ชินเดียดีกูสิกะกูเกียร์เลยดามาเรียดูโรเจเนียเชิญนัดออกมาสิกะกูเกิดนี่พิบาร์เร่ปุจูเจเนียโรนั่นไม่ไล่ปีโรสีวายพิเชนลูกบ่อยังเลี้ยงจิญูเด็ดเด็ดถ้าจะมุดูรู้ยังจิญูมัวตัวดับวันเนี่ยมาดูบ่าวเบรกอาไปผู้มาลุยบ่าว เออเบรกอาไปเช่นมาเลยสุลาตัวดับวันตัวดับวันเนี่ยดูเรื่องปกุพิเช่นมาเลยส่วนพยายามเดียดตั้งเอาสิกะกูเกิดเรื่องการเนี่ยเนี่ยเสียนเนี่ยตราดียาเนี่ยจิญูยงจีบาสิกะกูเกิดบาลูแต่พอนี้อะที่มีสับยาโหเรตยาเรียนในจูบีโร่และสองเปย์บาร์เลยเราสงเชก้าบาลเลยสุโรงาบาตีลาลงยาเมเรจังเลวารียาเราสงเชก้างาบาตีลาลงเนี่ยเนี่ยมาเลยพอนี้ดูมาจูมาบ่าวมาจ้องมาจ้าอ๋อสองเทียบาร์เลย
နောက်ပြီးတော့ဘူးစိတ်တာလို့ခေါ်တဲ့တဏှာရဲ့ကြုံဖြစ်ကနေလွတ်မြောက်အောင်တဏှာကိုတော်လန်နိုင်ရမယ်တဲ့အဲ့တော့တဏှာကိုတော်လန်ပြီးတော့ငါးပါးတိလလုံခြုံအောင်ကြိုးစားရမယ်ဘုန်းကြီးတို့ပုထုဇဉ်အများစုကကြာတဏှာရဲ့ကြုံဖြစ်နေတယ်လေဘယ်လိုလဲဆိုတော့ဗေဒင်ဇာတိကဟောလိုက်တယ်ငါးပါးတိလလုံအောင်ကြိုးစားဒါမှစီးပွားရေးတက်မှာငါးပါးတိလလုံအောင်ထိဒါမှယာရုတက်မှာငါးပါးတိလလုံအောင်ထိဒါမှအသက်အန္တရာယ်ကင်းမှာဆိုပြီးတော့အသက်အန္တရာယ်ကင်းခြင်းလို့စီးပွားရေးတက်ခြင်းလို့ယာရုအာနာတက်ခြင်းလို့ငါးပါးတိလထိနေဆိုရင်အဲ့ဒါတဏှာကနေအုပ်ချုပ်ခံနေရတာတဏှာရဲ့ကြုံဖြစ်မှန်းမသိဖြစ်သွားတာအပေါ်ကနေတဏှာနေပြီးတော့မင်းငါးပါးတိလစောင့်လိုက်ဒါမှမင်းຢາດູດັດມາບໍງາບາຕີລາສ້າງຫຼາຍດາມາສີບွားຍີດັດມາບໍຕະນານີ້ອເໝິ່ງເປີນີ້ດາອັນນາໂອມີມີໂຕວ່ານີ້ຫຼາຍປີໂດງາບາຕີລາລີ້ລົງອອງຖິ້ງແດ່ສຸຍິນອີ່ປົກກະວ່າຕະນາແຍຈွန်းລູດີລູຂໍວ່າບາແດ່ດີລູມາຫມົກເພເນມີມີໂຕວ່າເມດຕາດຽານະງາບາຕີລາສ້າງຖິ້ງລູຊິຍິນຕັດຕະວາດີງາກູຈ້ອງປິບປີໂດຊິນລີດີປິຍະໄຊລີດີອັດແຊຍຈາມເດງາແຍເຕຊາຕောက်ຊາຈິນຍັງຊ່ອງຈິນໄລລູຊິຍິນငါရဲ့ဇနီးငါရဲ့သားသမီးငါရဲ့ခင်ပွန်းတွေငါရဲ့မိဘတွေစိတ်ချမ်းသာကြမယ်အဲ့တော့ငါသူတစ်ပါးသားမယောင်ဖြစ်စည်းခြင်းမှာရှောင်ကျင်လိုက်လို့ရှိရင်ငါအိမ်ကြီးချင်းကသားပြို့သမီးပြို့တွေရှိတဲ့မိဘတွေစိတ်ချမ်းသာကြမယ်အလုံးစိတ်ချမ်းသာကြပါစေမိမိလည်းပဲနှလုံးသားထဲမှာကုသိုလ်တရားတွေမဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေတမာရီကိုဖြစ်စေတတ်တဲ့ဒီလိုစိတ်ထားလေးနဲ့စောင့်တည်တယ်ဆိုရင်တဏှာကြုံဖြစ်ကလွတ်မြောက်သွားပါတယ်အဲ့တော့ပုထုဇဉ်တွေကတဏှာရဲ့ကြုံဖြစ်နေကနေပြီးတော့သီလစောင့်တည်ကြတယ်ဒါဆိုရင်အပေတကားပိတ်ဖို့မလွယ်ဘူးပေါ့အဲ့တော့တဏှာဖြစ်ကနေတော်လန်းပြီးတော့ငါကိုကြောင်းပြပြီးငါငါးပါးသီလလုံခြုံတဲ့အတွက်ငါပဝန်းကျင်ကြီးငြိမ်းချမ်းကြပါစေငါမိသားစုတွေစိတ်ချမ်းသာကြပါစေငါငါးပါးသီလလုံတဲ့အတွက်ငါပဝန်းကျင်ငါမိသားစုတွေစိတ်ချမ်းသာတယ်လို့ငါလည်းပဲဒီတမာရီဟာမတ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေဆိုရင်အဲ့ဒါတဏှာဖြစ်ကတော်လန်းပြီးတော့အပနာတမာရီဥပစာတမာရီကိုဖြစ်စီတက်တဲ့သီလဖြစ်သွားတယ်အဲ့တော့ဒီလိုသီလဆောက်တည်နေရဘာဖြစ်တယ်လဲအပေတကားပိတ်သွားနိုင်ပါတယ်တဲ့ဒါလေးတွေလည်းတတိထားဖို့လိုအပ်တယ်နောက်ပြီးတော့တဏ္ဍာဒိဋ္ဌိတွေနဲ့အသုံးသက်မခံအောင်လဲအပရာမထာဆိုတဲ့သဘောနဲ့ကျင့်သုံးရတယ်ပုထုဇဉ်တွေကငါတို့ကငါးပါးသီလလုံတာငါတို့ဘယ်ချိန်ရစပြီးတော့သူမရတတ်မတတ်ဘူးပေါ့ဘူးအဲ့တော့သူမဘောနှိမ့်ချခြင်းလို့ကိုယ့်ကိုယ်ကိုငါးပါးသီလလုံနေဆိုပြီးမော်ကြွားခြင်းလို့ဒါဆိုရင်တော့သူတို့ဟာတဏှာဒိဋ္ဌိတွေရဲ့အတုံးသက်ခံနေရတယ်တဲ့ဒီလိုစိတ်ထားနဲ့မတုံးသက်ရပါဘူးအဲ့တော့ဖရာရိယာသူတော်ကောင်းတွေဟာငါးပါးတိလလုံခြုံအောင်စောင့်ထိန်တယ်လို့သူတော်စင်တွေစောင့်ထိန်တယ်လို့ငါတို့လည်းပဲစောင့်ထိန်ပြီးတော့ဒီလိုတိလစောင့်ထိန်ပြီးမြတ်စွာဘုရားကိုဒီအကျင့်မြတ်နဲ့ပူဇော်ပါတယ်ဆိုရင်ဒါတွေဟာတဏှာဒိဋ္ဌိတွေမပါတော့ဘူးအဲ့တော့ငါးပါးတိလစောင့်တည်တဲ့နေရာမှာလည်းပုထုဇဉ်တွေကငါတို့မို့စောင့်တည်နိုင်တာမင်းတို့ကငါးပါးတိလတောင်မလုံဘူးလားမမနာစားတဲ့အကုသိုလ်တရားတွေနဲ့နောက်ပြီးတော့ငါးပါးတိလထိမ့်မှချမ်းသာမှာပေါ့ငါးပါးတိလထိမ့်မှယာရုတက်မှာပေါ့တဏှာနေခိုင်းနေတဲ့အတိုင်းပဲဆောင်ရွက်တော့တဏှာရဲ့ကျွန်ဖြစ်ကနေပုထုဇဉ်တွေကမလွတ်ဖဲနဲ့ဆောက်တည်ကြတယ်ဒီတော့သူတို့ရဲ့တိလဆောက်တည်နေရအပေတကားပိတ်ဖို့ဆိုတာတော်တော်လေးအာနယ်သွားတာပေါ့အဲ့တော့မိမိတို့ကတဏှာဖြစ်ကျွန်ဖြစ်ကနေပြီးတော့လွတ်မြောက်တယ်တဏှာမာနဒိဋ္ဌိတွေကျင်းစင်ပြီးတော့မဖို့နိဗ္ဗာန်တမာရီအတွက်ထောက်ပံ့ဖြစ်ပါစေဆိုပြီးငြိမ်းချမ်းတဲ့စိတ်နဲ့သီလဆောက်တည်တယ်ဆိုရင်အဲ့ဒီ၅ပါးသီလလုံခြုံတဲ့ပုဂ္ဂိုလ်ဟာသုလသောတာပန်သောတာပန်နဲ့တူသွားပြီးအပေတကားပိတ်တဲ့ပုဂ္ဂိုလ်တွေဖြစ်သွားပါတယ်တဲ့ကဲဒါလို့ဆိုလို့ရှိရင်ဘုန်းကြီးဟောကြားတယ်သုလသောတာပန်သောတာပန်နဲ့တူတဲ့ပုဂ္ဂိုလ်သောတာပန်ငယ်စားဆိုတဲ့တရားတော်ဟာပြည့်စုံတော့ပါပြီ။ရကြောင်ဒီနေ့တက္ကသံစုံနဲ့တကောမိသားစုများအားလုံးသောတက္ကဒကမများဟာဒီဂုံကြီး၁၁ပါးနဲ့လုံးဝပြည့်စုံတဲ့သောတာပန်စတဲ့သူတော်ရှင်တွေဟာအပေတကားပိတ်ပြီးတော့နိဗ္ဗာန်ချမ်းသာကိုခုနှစ်ဘဝအတွင်းမှာမျက်မှောက်ပြုခံစားကြတယ်လို့မိမိတို့လည်းပဲဒီဂုံကြီး၁၁ပါးနဲ့အရိယာသူတော်ရှင်တွေလူဒုစရိုက်ကာယဒုစရိုက်ဝစီဒုစရိုက်ခုနှစ်ပါးကရှောင်ကျဉ်ပြီးတော့သူတော်ကောင်းတရားနဲ့ခုနှစ်ပါးနဲ့ပြည့်စုံအောင်ကြိုးစားထုတ်မယ်။ဘုရားတရားတန်ခါပေါ်မှာလည်းပဲနှစ်နှစ်ကာကညံ့ကျင်သက်ဝင်ယုံကြည်မယ်။ငါဘာတိလဆောက်တည်တဲ့နေရာမှာလည်းပဲတဏှာရဲ့ကြုံဖြစ်ကတော်လန်းပြီးတော့မတ်ဖို့နိဗ္ဗာန်ရောက်အောင်ထောက်ပံ့ဖြစ်ပါစေဆိုတဲ့စိတ်နဲ့ဆောက်တည်မယ်ဆိုရင်ဒါသောတာပန်နေကဲ့သို့အရိယာသူတော်ရှင်နေကဲ့သို့ဖြစ်သွားပါပြီသောတာပန်နဲ့တူတဲ့သုလသောတာပန်နေဖြစ်ပြီးတော့အပေတကားပိတ်ပြီးတော့နောက်ဆုံးနိဗ္ဗာန်မမျက်မှောက်မပြုသေးဘူးဆိုရင်သေလွန်တဲ့ကနတ်ပြည်ဒုက္ခတိရောက်သွားနိုင်ပါတယ်တဲ့ဒါမြတ်စွာဘုရားဟောကြားတဲ့တရားကိုဘုန်းကြီးကဓမ္မဒါနလက်ဆောင်ပေးပါတယ်ဒီတရားတော်ကို나ယူပြီးတော့သ
Todavan asidi mepide dauma sula todavan todavan ne dure poguri pio di gong yin sarawan ne atailiyao pizu on juza na nya bazi atailiyao pizu biro nausau ma tepsi pi ne pedagari pei paramiri yentan biro manyan punyan pi ne bangu gozi gonga lin yan swa nyamau pyu na nya bazi gong tari